Safari ကိုဖွင့်ပြီးတော့ဒီပေါ်ဆုံးက box လေးထဲမှာ google.com ကိုနှိပ်ပါ ပြီး enter កောက်ပြီးတော့ဒီ google spot ထဲမှာ office license remover to mac ဆိုတဲ့ဟာလေးကိုရိုက်ထည့်ပါ ပြီး enter កောက်ပါပြန်ပေါ်ပမာဆုံးပေါ်လာတဲ့ပေါ်ဆုံး link လေးကိုတစ်ချက်နှိပ်ပါပြီးရင်ဒီအောက်ကိုလည်း scroll down ပြီးတော့ download the license remover 2ဆိုတာလေးကိုတစ်ချက်နှိပ်ပါ အဲ့ဒါသူ loading လေးဆွဲပြီးတော့ file လေးတစ်ခုတောင်းပါမယ်အလောင်းကိုနှိပ်ပါအဲ့ကဖိုင်လေးဒေါင်းသွားပါလိမ့်မယ်အဲ့ဒေါင်းသွားတဲ့ဖိုင်လေးပြီးရင်အဲ့ကောင်လေးကို right click ထောက်ပြီး show in finder နှိပ်ပါပြီးအဲ့ကောင်လေးကိုနှစ်ချက် click ပြီးတော့ run ပေးပါ continue နှိပ်ပါ continue agree continue install ပြီးရင်ဒါကိုကွန်ပျူတာ MacBook ရဲ့ password ကိုဖြည့်ရမှာเนาะဟာတူတူဒါ allow နှိပ်ပေးပါဒါဆိုရင်ဒါသင် Mac ထဲမှာရှိတဲ့အရင် credit တွေကိုအရင်ဖြတ်ပေးတာပေါ့เนาะ Microsoft Office နဲ့ပတ်သက်တဲ့ credit တွေဒါဆိုရင်ရပြီလေးသေးလေးကိုပြန်ဖွင့်ပြီးတော့ဒီ Pinot ဝယ်ယူထားတဲ့ license email လေးနဲ့ sign in ဝင်လာရင်ရပါပြီ